အဓိကအပြင်ဒီအမေရိကန်နိုင်ငံကိုပညာသင်ဖို့ရလာတဲ့အကြောင်းအရာတွေတော်တော်များများလာတာတခုတွေ့ရတယ်ရောက်ရောက်စင်းမြန်မာတွေတော်တော်များများကဒါဟိုစားတော့ဆိုင်ဒီမှာလောက်ရမယ်သိရမလားအများစုပေါ့နော် market ဒီမှာလောက်ကြမယ်ဒီလိုအခြေခံအလုပ်တွေပေါ့နော်ဒါအကိုခန္ဓာကိုအသုံးချပြီးလောက်ရတဲ့အလုပ်တွေရ35ရက်လောက်အချိန်ယူတယ်ဒေါ်လာအနေဖြတ်ရတယ်နိုင်ငံနေအများကြီးကူးပြီးတော့သူလာရတာအပိုက်ဆန်ဆိုဒေါ်လာ12,000လောက်ကုန်တယ်ပေါ့နော်မြန်မာငွေနဲ့ဆိုတာတော်တော်များတဲ့အနေအထားပဲအဲ Harvard တက်ကတော့သူတို့နှစ်စဉ်ပေါ့ဒီ H Paris ရဲ့ Harvard Project for Asia and International Relations ရဲ့ conference ကိုအာရှနိုင်ငံမှာတစ်ကြိမ် Harvard တက်ကတော့မှတစ်ကြိမ်သူတို့ကျင်းပတာရှိပါတယ်အဲ့ဒီမှာကျွန်တော်ကဒီ delegate တယောက်အနေနဲ့ရှင်းထားရမှာသူတို့ရွေးချယ်လိုက်တော့โอเคဆိုတော့တခြားဒီလုံနေတဲ့မြန်မာရှေ့နေတွေလည်းအများကြီးရှိတယ်ပေါ့နော်အဲ့မှာဆိုလို့ရှင်လည်းအများကြီးကြားရတယ် crime against humanities ပေါ့လုံးဝဆရာဆိုမှုတွေအတွက်ကိုဒီတရားစီရင်အောက်ကိုကျွန်တော်ကဆွဲခေါ်မယ်ဆွဲခေါ်ပြီးတော့ဒီတရားမျှတမှုနဲ့အမှန်တရားအတွက်